အကျံပတ်စကောင်စီကစစ်မှုတအုပ်ရေအသက်သွင်းသဖြင့်20ဖြတ်ကျော်မှုနှင့်ပြပအလုံးရင်းကိုထွက်ခွာနေကြောင်းမြို့သားညညရေးဆိုရအန်ယူဂျီရဲ့သမ္မတဒေါ်လာရှိလာကယခုလိုမျိုးပြောဆိုခဲ့ပါတယ်။အမျိုးသားညညရေးဆိုရအန်ယူဂျီ၏စစ်တင်ရင်းဆောင်ဌာနဆက်လေအစိုးရဖွဲ့စည်းတွင်ရှားသမ္မတဒေါ်လာရှိလာကအထက်ပါတန်ပြောဆိုလိုက်ခြင်းဖြစ်ကြောင်းသိရှိရပါတယ်။ လက်ရှိနိုင်ငံရေးအခြေအနေများသည့်အင်းနေချင်းနိုင်ငံများ၏ခံကဏ္ဍနှင့်တိုက်ရိုက်ဆက်ဆက်လာကြောင်း၎င်းကပြောဆိုခဲ့ပါတယ်။ရှမ်းပြည်နယ်နေရခိုင်ပြည်နယ်တွင်စစ်ကောင်စီအရေးနှင့်နေတဲ့ကဲ့သို့ကြည်ပြည်နယ်တွင်လည်းအောင်ပွဲများရရှိနေကြောင်းအဆိုပါအောင်ပွဲများသည့်လူမှုအောင်ပွဲများပင်ဖြစ်ကြောင်းအောင်ပွဲများကိုအနာဂတ်နိုင်ငံတော်သိသိသို့တည်ဆောင်သွားရမည်ဖြစ်ကြောင်းသမ္မတကပြောဆိုခဲ့ပါတ
ပြည်ပစီစီဆောင်ရွက်ကြရန်အန်ယူဂျီရာယီသမ္မတဒူဝါလာရှိလာကထဲသွင်းပြောဆိုခဲ့ပါတယ်။ဇလရေးတင်ဆက်ပေးသောမေတ္တရင်ကတော့စကောင်စီအတွက်အတင်းအဓမ္မစတားစုဆောင်ပေးနေသောရပ်ကောက်ချုပ်ရေးမှုများကိုပြင်းထန်တဲ့ရေးယူတော်မယ်လို့တည်နယ်ကတရားဝင်သတင်းထုတ်ပြန်ကြေညာခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရှင်မင်းနဲ့မြောက်ပိုင်းလာရှုဒီပေါ်ကြောင့်မဲနောက်ကျိုးမိုးကု
ในลุ่มยาเย่จะเพื่อในเรื่องสิทธิตาดวงชีลาชูมโยเน่ที่บอมโยเน่จังแมนโยเน่นองชูมโยเน่โมกมโยเน่โมเมโยเน่โรเรียปิดดูลุ่มชงเยี่ยมยาโกเชิงเจ้าก็กาวเย่สิบุตรยาตรอัตยาธรรมสตาสุสานในเรื่องลูปิดดูลุ่มยาก็เจนนาเลต้าตั้งใจกุญย์ตั้งเขยจังที่ชียาวาเร่อาจารย์พระสกาวสีสตาสุสานในปอมะจะกว่าจะเอาเจียมูเอาเจียมูมยาเน่ตั้งมาทัดีสตาเตมยาสุสานเยอุเย่ได้สกาวสีจัตุ ท้าวกาปูสาวปิยาดรายชามาลาเจมพิบียักษ์ว่าอุชอยมุโรดีสกาวซีจัตุท้าวกาปูสาวปิยาดรายชามาลาเจมพิบียักษ์ว่าอุชอยมุโรดีสกาวซีจัตุท้าวกาปูสาวปิยาดรายชามาลาเจมพิบียักษ์ว่าอุชอยมุโรดีสกาวซีจัตุท้าวกาปูสาวปิยาดรายชามาลาเจมพิบียักษ์ว่าอุชอยมุโรดีสกาวซีจัตุท้าวกาปูสาวปิยาดรายชามาลาเจมพิบียักษ์ว่าอุชอยมุโรดีสกาวซีจัตุท้าวกาปูสาวปิยาดรายชามาลาเจมพิบียักษ์ว่าอุชอยมุโรดีสกาวซีจัตุท้าวกาปูสาวปิยาดรายชามาลาเจมพิบ
အခုပထမဆုံးတင်ပြသွားမယ့်သတင်းအကြောင်းအရာက၆ဦးမျိုးနဲ့မှာထုတ်တက်ကြရဲမေတူဦးနဲ့ရဲစခန်းစီမတူဦးကိုဖိရက်တံများကနေအိမ်နဲ့အထိဝင်ရောက်ဖမ်းဆီးရဲတပ်ဖွဲ့နဲ့မိသားစုဝင်များလုံခြုံရေးဂရုပြုကြရန်ညွှန်ကြားချက်ထပ်ပေါ်တဲ့ဆိုတဲ့သတင်းအကြောင်းအရာကိုတင်ပြပေးသွားပါမယ်။စကိုင်းတိုင်း၆ဦးမျိုးနဲ့မှာမြို့နယ်ရဲတပ်ဖွဲ့မှထုတ်တက်ကြရဲမေတူဦးနဲ့မြို့နယ်ရဲစခန်းမှာစီမတူဦးတို့ကိုဖိရက်တံများကနေအိမ်နဲ့အထိဝင်ရောက်ဖမ်းဆီးသွားကြောင်းရဲကြီးနဲ့အရာသိရှိရပါတယ်။ဇူလိုင်လ21ရက်နေ့6ဦးမျိုးပေါ်ရက်ွက်မှာနေထိုင်တဲ့ကိုဝင်စားထွတ်တကြရဲမေတူဦးကိုဖိရက်တပ်ဖွဲ့များကနေအိမ်နဲ့အထိဝင်ရောက်ဖမ်းဆီးသွားကြောင်းဇူလိုင်လ22ရက်နေ့မှာလည်း6ဦးမျိုးနဲ့ရဲတပ်ဖွဲ့မှူးရုံးမှစီမကိုရက်ွက်တဲ့အထိဖိရက်များကဝင်ရောက်ဖမ်းဆီးခဲ့ကြောင်းသိရှိရပါတယ်။ရှမ်းပြည်နယ်စီမကစစ်တိုက်ဖမ်းခံရတဲ့စီမကတော့ရက်ွက်ထဲမှာရှိတဲ့မိဘအိမ်ကိုသူ့ကလေးတွေတွားခေါ်နေလို့အဖမ်းခံလိုက်ရတာလို့ရဲသတင်းမိကပြောပါရယ်။အဲ့ရဲမေတူဦးနဲ့စီမတူဦးအဖမ်းခံလိုက်ရတဲ့အတွဲ6ဦးမျိုးနဲ့အပါအဝင်စကိုင်းတိုင်းအတွင်းရှိမြို့နယ်ရဲတပ်ဖွဲ့ဝင်များထွေအုပ်စီရင်ဝင်တဲ့များနဲ့မိသားစုဝင်များကိုလုံခြုံရေးအထူးဂရုပြုကြရန်စစ်ကောင်စီဘက်ကညွှန်ကြားချက်ထုတ်ပြန်ထားကြောင်းသိရှိရပါတယ်။အခုဆက်လက်ပြီးတင်ပြသွားမယ့်အကြောင်းအရာကဗုဒ္ဓလင်းမြို့နယ်မှာတိုက်ပွဲဖြစ်ပြီးဒုဗိုလ်ဒုပါဝင်စစ်သား၄ဦးသေဆုံးတဲ့ဆိုတဲ့သတင်းအကြောင်းအရာကိုတင်ပြပေးတော့ပါမယ်။စကိုင်းတိုင်းဗုဒ္ဓလင်းမြို့နယ်ရတရွာနဲ့ကျေယူကုန်းရွာအကြားမှာတိုက်ပွဲဖြစ်ပါပြီးအကျဉ်းဖက်စစ်တပ်မှဒုဗိုလ်ဒုပါဝင်လူဦးသေဆုံးခဲ့ကြောင်းကျောင်းသားလက်ရုံတက်တော် Student and Four တပ်ဖွဲ့မှတာဝန်ရှိသူတူကရန်ကုန်ခရစ်တီတင်ဌာနထံသို့ပြောကြားပါရယ်ဇူလိုင်လ28ရက်နေ့ကဘူတလီမြို့နယ်အတွင်းမှာလက်လက်စစ်ကြောင်းတို့ကပြည်သူလူထုကိုဖမ်းဆီးနှိပ်စက်ပြီးပြစ်စီများခုယူဖျက်ဆီးနေတဲ့အင်အားတရာခန့်ပါစစ်ကြောင်းကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ကစောင့်ကြိုတိုက်ခိုက်ရမှာအကျဉ်းဖက်စစ်တပ်မှဒုဗိုလ်အဆင့်ရှိသူတူပါဝင်လူဦးသေဆုံးပြီးအများပြားဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။အနည်းကတိုက်ပွဲဖြစ်ခဲ့တာဆိုတော့10မိနစ်15မိနစ်လောက်ပဲကြာတယ်။စစ်ကြောင်းကအခုတည်းပုတ္တလင်းမြို့နယ်ထဲမှာလက်ပတ်လှုပ်ရှားနေတော့မယ်။ဒုဗိုလ်အဆင့်ရှိသူအပါအဝင်၄ဦးသေပြီးအများပြားဒဏ်ရာရတယ်လို့ပဲသိရပါသေးတယ်လို့ကျောင်းသားလက်ရုံတော်တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခရစ်တီတရင်ဌာနထံသို့ပြောကြားပါတယ်။အဆိုပါတိုက်ခိုက်မှုကိုကျောင်းသားလက်ရုံတော် Student and Four တပ်ဖွဲ့ Anonymous Hero Local BN နဲ့ဒေသကာကွယ်တပ်ဖွဲ့များပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီး
ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမရှိပြန်လဲစုခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။အခုတင်ပြသွားမယ့်အကြောင်းအရာကစိတ်ဖြူမှာစစ်တပ်ကနှစ်ပတ်အတွင်းမှာပြည်သူ၅ဦးကိုတပ်ဖြတ်ကျေးရွာလေးရွာမိရှုဖြက်စီရဲဆိုတဲ့တဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။မကွေးတိုင်းစိတ်ဖြူမြို့နယ်မှာစစ်ကောင်စီတပ်ကနှစ်ပတ်အတွင်းမှာဒေသခံပြည်သူ၅ဦးကိုတပ်ဖြတ်ပြီးကျေးရွာလေး
ဆူလန်လာစနေနေ့မှာကွေးတို့ရဲ့တိုက်ရှိဒေသခံပြည်သူတအုံကိုမိရှုတပြခဲ့ကြောင်းဝီလော့စိတ်ဖြူဖွဲ့ကပြောပါတယ်ဆူလန်လာ15ရက်နေ့မှာပခုတ်ကူမျိုးနဲ့အတွင်မှာဝင်ရောက်ပြီးဆူလန်16ရက်နေ့ထိစံဖြူကြီးဝအနေမှာစခန်းချတက်ဆွဲထားခဲ့ပါတယ်အဲနောက်စစ်ကောင်စီတပ်ကထွက်ခွာပြီးတဲ့နောက်စံဖြူရွာမှာလေးဖြန့်နေတဲ့အဖွဲ့အစည်းတွေပုံပေါ်နေတဲ့ရုပ်အလောင်းတစ်လောင်းအားထပ်မံတွေ
ကျောင်းရနဲ့တင်ဆောင်ခဲ့ကြောင်းဒေသခံများကဆိုပါတယ်အရာဝန်နဲ့ကံတွင်းရကိုလာပြီးစစ်ခွေးတွေဖဲသွားကြလဲဆိုပြီးပြည်ပုံစံနဲ့ဝင်လာကြတယ်ပြည်သူတွေကတင်းနေတော့မဖြစ်တဲ့အခါထူထောက်ထိုင်ခိုင်းနေလူမရှိတဲ့အိမ်တွေဝင်မွေပြီးလူချင်းသာယူသွားကြတယ်လို့ဒေသခံသူကပြောပါတယ်စစ်တပ်ရဲ့မိရှုဖြည့်ဆည်းမှုကြောင့်မိဖုရားချင်ရောနေအိမ်များစံဖြူရောမှနေအိမ်စခွနလုံးတောင်ရောမှကြီးရောရှိနေအိမ
ကျောင်းရာကချောင်းဦးမြို့နယ်မှာထုတ်တက်ကြရေးမေးတူပြောင်းချင်တာခဲ့ပါတယ်။ရှင်ရင်ချောင်းစီပင်ကြီးတမယာပင်နယ်ဆားလောက်ကျွာမြပခုကူမြို့နယ်ရှိဆိုင်ဖြူရှာတူတံပလူအရှိကံပြူနယ်ဥယင်စုစားရှိတဲ့ကျွာပေါင်း12ထဲမှာဒေသခံပြည်သူထောင်ချီထွက်ပြီးတင်ဆောင်ခဲ့ရပါတယ်။အခုတင်ပြသွားမယ့်အကြောင်းအရာကထိုင်းလူတော်ကအဂုလာလီယနီမှာဝင်ကြီးချုပ်ဒီယူကပွဲတင်မြောင်းရင်ပြင်ဆင်နေဆိုတဲ့အကြ
Jo de Taman Yue Che Yi Atwe Lut Do Asiwe Go Ogul La Lien Ni Ma Season Tha Chang Ti Shi Ya Ba De. Shwe Ka Pwe Anan Ya Shi Tu Chi Party Ma Kaung Chang Phit Tu Pita Lin Cha Ro Ra Go Win Ji Jo Phit Ti Pyu Ye Na Chain Tai Tai Chu Ba Mu A Kun Sa Pe Tin Mya Ne Sit Tak Khan Do Lut Do Ma Mya Ga Ta Si Pe Su Khe Chin Phit Ba De. Me La Yue Ka Pwe Ma Du Tiya Anan Ya Bi Shi Tu Chi Party Ne Atu Shi Party Ma Mai Phwe Tha Ye Chu Tain Party Ga Win Ji Jo Ni Ya Atwe Ku Sa Le Lao Tin Tai La Lin Me Lu Myo Ne Ya Ba De. Changa, maybe Pidumia, Pigate, Senitama, Tanaga Yigo, Jisu Tai, Sitana Kane, Jambe Miago, Pe Chabi, Shidochi Padi, and Adimwe, Yukawe, and Ayashi, maybe Kajajin Pipari, Tuyare, Sita Jisure, Sinine, Kunsa Pidimyama, Atakamia, Bawin, and being Sinigul.